ဒါတော့ထမင်းအိုးလေးပေါ့နော်ထမင်းပေါင်းအိုးလေးရယ်ဝါရင်းဒိုင်ဂရမ်ဟောပြီနော်ထမင်းပေါင်းအိုးလေးကြည့်မယ်ဆိုရင်ဒီမှာ1နဲ့ဘလက်ကောင်းရှိပါဘူးနော်ဒါကောင်းရှိမယ်ဒါနှိပ်တဲ့ခလုတ်ရှိပါဘူးနော်ဒီခလုတ်ကလေးကိုနှိပ်လိုက်ရင်ဒီမှာရှိတဲ့ point လေးဟာဒါတော့ဒီနှွေးကွိုင်းလို့ခေါ်တဲ့ဟာ ဟုတ်ပြီနော်ဒီကောင်းကြတော့ဒါမဲ့ switch ဟုတ်ပြီနော်ဒီကောင်းကြတော့ဖြူးဟုတ်ပြီနော်ဒါမဲ့ဖြူးပဲဒါဖြူးပဲဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီမှာကြည့်မယ်ဆိုရင်ဒီရောက်ထုတ်တစ်ခုအလုပ်လုပ်ဖို့เนาะဘယ်ပစ္စည်းဖြစ်ဖြစ်လက်စီပစ္စည်းအလုပ်လုပ်ဖို့ကျွန်တော်ကြိုးပေးရတာကျွန်တော်ဆိုဒီမှာကြည့်မယ်ကျွန်တော်ဒီမှာဒါထမင်းချက်တဲ့ကွိုင်းပေါ့ဒီကွိုင်းဆိုရင်နှ
ောင်းလို့ပါတဲ့အတွက်ဒီမှာခလုတ်ကိုဝင်ပါပဲဟုတ်ပြီနော်ခလုတ်ကိုဝင်မယ်ခလုတ်ကပြန်ထွက်တဲ့ကြိုးဒီကြိုးဒီကြိုးကဒီမှာကြည့်ဒီကောင်လည်းနောက်ထပ်ဖြုတ်ဒါမဲ့ switch တစ်ခုထပ်ခံတယ်ဟုတ်ပြီနော်ဟန်ဒီရကင်းအောင်လို့ဗျာတရုတ်မြို့ပြောင်းဝင်တွေမှာတိတ်မပေါင်းဒါယူတရားပေါင်းဖြစ်လို့ဟုတ်ပြီနော်ပြီးရဒီကနေမှပြန်ထွက်တဲ့ကြိုးကြိုးကလည်းဘယ်တော့ဆိုနောက်တစ်ကွိုင်းသွားမယ်ဟုတ်ပြီနော်အဲ့ဆိုရင်ဒီနှစ်ကွိုင်းလုံးလျှက်စီရောက်ပြီဆိုတော့အလုပ်လုပ်ပြီပေါ့ဟုတ်ပြီနော်ကြည့်လို့ရဟုတ်ပြီနော်ဒါပထမဒီကွန်ကဒီရလာတဲ့ black joe ကဒါလိုက်ကောင်လာတဲ့ကောင်ကဒီမှာဒါလိုက်ပေးထားတာဟုတ်ပြီနော်ဒီမှာနော်ဒီမှာဒီ joe ကနေ fuse ကနေဖြတ်ပြီးဒါလိုက်ပေးထားတယ်နောက်တစ် joe ကကြတော့ဒီအပြာ joe ကနေခလုတ်ကိုဝင်တယ်ခလုတ်ကနေပြန်ထွက်တယ်ပြန်ထွက်ပြီးကကြမှာကျွန်တော်ပေါင်းလို့ဆိုရင်တာမက်စစ်ကိုဝင်တယ်တာမက်စစ်ကနေထွက်ပြီးကကြမှာဒါလိုက်သွားထားတယ်ဟုတ်ပြီအဲနောက်ထပ်ဟုတ်ပြီဒီမှာခလုတ်ကိုဝင်တယ်နောက်ထပ်တစ် joe ရှိသေးတယ်ဒီမှာကြည့်ခလုတ်ဝင်တယ်လူပင်ကူထားတယ်နောက်ထပ်တစ် joe ရှိသေးတယ်ဒီ joe ကဘယ်ကိုသွားတာလဲဒီမှာကြည့်နော်ဒီ joe ကကြနှွေးကွယ်ဝင်တယ်နှွေးကွယ်နေထွက်ပြီးကကြမှာအဲဒီစစကဒါမဲ့ဆွတ်ကနေလာတဲ့ဒီနောက်ထပ် main coin ရဲ့တစားကိုပြန်သွားပြန်တယ်အဲဟုတ်ပြီနော်အဲ့တော့ဒါဘယ်လိုလဲပေါ့နော်ဟုတ်ပြီနော်နောက်ထပ်တော့ပိုင်းလိုလံအောင်သွားတယ်ဂျိုး၃ဂျိုးရှိတယ်နော်ချက်ပြမီ၃ဂျိုးဟိုမှာချက်တာရဲ့နှွေးတာရဲ့ပေါ့နော်သွားတဲ့ခါမှာတဂျိုးကတော့ဘုံဂျိုးပေါ့ဗျာဒီမှာကြည့်တဂျိုးကတော့ဘုံဂျိုးနော်တဂျိုးကနှွေး coin လာတဲ့ဂျိုးဟုတ်ပြီနော်နှွေး coin လာတဲ့ဂျိုးနောက်တဂျိုးကချက် coin လာတဲ့ဂျိုးနောက်တဂျိုးကကြတော့နှွေး coin လာတဲ့ဂျိုးပေါ့ဟုတ်ပြီနော်ဒါဒါရှိမှာပေါ့ဟုတ်ပြီနော်အဲ့တော့ဒီမှာဒီပေါင်းလေးကဘယ်လိုဖွဲ့စည်းထားရလဲပေါ့ဒါကတော့ထဲမှာကြည့်ရင်ရှုပ်တယ်လို့ရှိရတယ်ဟုတ်ပြီနော်ဒီကောင်ကတော့တကယ်တော့ဘာမှမဟုတ်ဘူးဒီကောင်ကဒီချီမာရှိတဲ့ခလုတ်ကလေးကိုဖိပေးတဲ့သဘောဖိပေးတဲ့ခါမှာလူကနှိပ်လိုက်လို့ရှင်ဒီကောင်နှိပ်ရတာနဲ့ဒီထမဲပေါင်းရဲ့အပေါ်မှာရှိတဲ့ဒီထဲမှာရှိတဲ့တန်လိုက်ကပြေကတ်သွားကတ်သွားတော့အောက်ကိုပြန်ပြုတ်မကြဘူးအဲ့တန်လိုက်ကထမင်းချက်လို့ကျွန်တော်တို့ကပူးလာပြီဆိုလို့ရှင်ကျွန်တော်တို့ကပေါင်းဆိုရင်ဒီတန်လိုက်ကဒီထဲမှာရှိတဲ့တန်လိုက်ကအခုခလုတ်ကိုဆွဲပြီးကတ်ထားတာဖြစ်တဲ့အတွက်ဆလုတ်ကအောက်ကိုပြုတ်မကြဘူးမကြတော့သူ့ရဲ့ original အမဲဒီခလုတ်ကပွင့်ရမှာဖြစ်လဲဆိုရင်ထိနေရပေါ့ဒီကောင်ကခုကထိနေလက်ရှိဒီခလုတ်အပေါ်တက်သွားတဲ့အချိန်မှာထိနေ။အဲဒီခလုတ်ကအောက်ကိုပြန်ကြရင်ဒီပွိုင်ရပါဆိုပြန်လွတ်သွားမှာပေါ့ဟုတ်ပြီနော်။ဒါထိနေ။ထိနေတဲ့အချိန်မှာကျွန်တော်တို့ဘောင်ဆိုရင်ထဲမှာတန်လိုက်ပါတဲ့အတွက်တန်လိုက်ကဒီဘောကိုလာထိနေရဖြစ်တဲ့အတွက်ကတ်နေရပေါ့ဟုတ်ပြီနော်။ကတ်နေပြီဆိုလို့ရှင်ဟုတ်ပြီအပေါ်ဘက်မှာလာကတ်နေ။ကတ်နေတဲ့ခါကျဒီမှာထမင်းကိုတဲပြီးချက်ပြီဆိုရင်ဒီကောင်ကပူးလာတယ်နော်။ပူးလာတယ်။ပူးလာတဲ့ခါကျတော့ဘလို့ဖြစ်လဲဆိုရင်ကျွန်တော်တို့ကပူးလာပြီဆိုလို့ရှင်ဒီပူလာတဲ့အပူတွေကထမင်းပေါင်းဝင်ရောက်တယ်။နော်ရေသေးကိုရောက်တယ်။ရေရှိနေဆိုရင်ရောက်တယ်ဆိုတဲ့ခါကျတော့အပူတွေကရေထဲရောက်တဲ့ခါကျတော့ဒီထဲမှာအပူသိပ်မရှိဘူး။အဲရေထဲမှာလုံလောက်တဲ့အပူရောက်သွားပြီဆိုရင်အပူကတဖြည်းဖြည်းနဲ့ဒီမှာကျင်းရင်းကျင်းရင်းနဲ့ပေါင်းချိန်ပြီးရောက်ပေါ် origin နဲ့ဒီထဲမှာပူးလာတာဖြစ်တဲ့အတွက်ဒီတန်လိုက်ကတန်လိုက်ရဲ့သဘောတဘာဝရပူးလို့ရှိရင်တန်လိုက်ကပြေတယ်ပြေတဲ့အတွက်သူပေါင်းဆိုရင်အဲခလုတ်ကပြန်ပြုတ်ကျသွားတယ်။နော်ပြန်ပြုတ်ကျသွားတယ်ပြန်ပြုတ်ကျသွားတာဖြစ်တဲ့အတွက်ဒီပြုတ်ကျသွားတဲ့ခါကျဒီခလုတ်လေးကပေါင်းဆိုရင်ပြန်ပြီးတော့ထိပါထိပါတဲ့ခါကျတော့လွတ်သွားတယ်လွတ်သွားတဲ့ခါကျတော့ဒီ main coin ကိုသွားတဲ့လျှက်စစ်ကို main coin ကိုဒါတိုင်းမသွားတော့ဘဲနဲ့ဘာဘလို့သွားမလဲဆိုရင်ဒီအမဲကျိုးကိုဒါတိုင်းမသွားတော့ဘဲနဲ့ပဲသွားမလဲဆိုရင်ဒီဘက်ကိုမလာတော့လျှက်စစ်ကဟုတ်ပြီနော်မလာတော့ဘဲနဲ့ဒီကနေတဆင်ပဲသွားလဲဆိုရင်ဒီသွားသွားပြောတယ်ကျွန်တော်တို့ဒီမှာနှွေးကွိုင်ကိုယောက်သွားတယ်နှွေးကွိုင်ဝင်ဘက်ကနေယောက်ယောက်ပြီးတော့အထွက်ဘက်ကနေမှတဆင်ဖြတ်သွားတယ်ဆိုတော့ကျွန်တော်တို့ကဂျားထဲမှာအရင်တော့တက်ရိုက်သွားတာနေနှွေးကွိုင်ကိုဖြတ်ပြီးမှသွားတဲ့သဘောဖြစ်သွားတယ်အဲ့ဒီအတွက်ကွိုင်ကကျွန်တော်တို့စီးရီးဆက်တယ်လို့ပေါ့နော် main ကွိုင်နဲ့ဒီချက်တဲ့ကွိုင်နဲ့ဒီနှွေးကွိုင်နဲ့ကြာမှာစီးရီးဆက်တာဖြစ်တဲ့အတွက်နှွေးကွိုင်မှာယောက်တင်တယ်လို့လျှက်စစ်နောက်လျှက်စစ်ကမယောက်တော့ဘူးမယောက်တဲ့အတွက်ဒီချက်တဲ့ကွိုင်ကဘာဖြစ်လို့ဆိုရင်တိတ်မပူတော့ဘူးပေါ့နော်ဒီကောင်မှလာပူနေရပါတော့တဝက်ကဒီမှလာပူနေပါပေါ့ဟုတ်ပြီနော်အဲ့ဒီတော့သမင်းကနှွေးုံမဲ့နှွေးရတယ်ရိုင်းမကျက်တော့အဲဒါဒီသဘောလေးအဲ့ဒါလေးကိုစိုက်ကသဘောနဲ့ရှင်းအောင်ဒီမှာရေးပြရင်ဟုတ်ပြီနော်အဲ့တော့မန္တကယ်တော့လွယ်လေးဒီကောင်လေးဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်တို့ကအဲလက်ရှိအဲပလက်ကောင်ပေါ့ဒါပလက်ကောင်ဟုတ်ပြီနော်ပလက်ကောင်ကနေဒီမှာအဲနှစ်ခုရှိဟုတ်ပြီနော်ဒါအပေါင်းဆိုရင်အဲနှွေးကွာအချက်ကွာပေါ့ဟုတ်ပြီနော်ချက်ကွိုင်းလို့ပြောလိုက်ချက်ကွိုင်းမှာဒီမှာအစနဲ့စနဲ့ပြလိုက်ဟုတ်ပြီနော်ဒါကတကယ်တော့ဒုစစ်စာတစ်မျိုးပဲဒုစစ်စာတစ်မျိုးပဲဟုတ်နော်နောက်ထပ်ဘောင်းဆိုနှွေးကွိုင်းဒါဒိုင်ဂရမ်ပေါ့ဒါပလက်ကောင်ဟုတ်ပြီနော်ဒ
fuse fuse ပါဒါလေးကိုပြောတာဒါလေးကိုပြောတာ fuse အဲဒါလေးကိုဟုတ်ပြီနော်တိုင်မှာကြည့် fuse လေးပြောဒါလေးကိုနော်ပြီးရင်ဒါက check wire check wire ဆိုတော့ပြောလဲဆိုရင်ဒီမှာနှစ်ဆရှိတဲ့ wire ဒီ check wire ဒီမျိုးတကယ် check တဲ့ wire ပေါ့ဒီမှာတစားဟုတ်ပြီနော်နောက်မှာဒီမှာတစားနှစ်ဆပေါ့နော်အပြင်ကဒီအလုံးကြီး wire အဝိုင်းကိုပြောတာဟုတ်ပြီနော်ဒါကတော့ warm wire ဟုတ်ပြီနော် warm wireအမ်ကွင်ဆိုတာကြတော့နှွေးကွင်ဒါလေးပြောတာ high resistant ကွင်ဒါနှွေးကွင်ဒါနည်းက20 48 watt ဟုတ်ပြီနော်โอเคနောက်တစ်ခုကြတော့ဗာပြောရလဲဆိုရင်ဒီမှာခလုတ်เนาะဒီခလုတ်ဆိုတာဒီကောင်ပြောတာเนาะခလုတ်ဒါဘာမို့ original ဆိုရင်ဒီကောင်ကဘာဖြစ်လို့ဆိုရင်လွတ်နေတယ်ဟုတ်ပြီနော်ဒီခလုတ်ကအပေါ်ကိုကြွားဝိုင်းဒီကောင်ထိသွားမယ်ဟုတ်ပြီနော် original ဆိုဒီကောင်လွတ်နေဒီခလုတ်ကအပေါ်ကိုကြွားဝိုင်းဒီနှစ်ခုကဘာလို့ထိသွားမယ်ဒီကောင်လောဆယ် weight နဲ့ဖိထားတာဟုတ်ပြီနော်အဲ့ဒီကောင်ကြတော့ဘာဆိုရင်ဒါမယ် switchနာမည်ဆိုပြုလို့ရှင်ဖြတ်တာဟုတ်ပြီနော်ဟုတ်ကဲ့နော်โอเคဒီမှာပလက်ကောင်းအဲ့တော့ဒါဒီဘလို့သွဲထားလဲကြည့်ဟုတ်ပြီနော်အဲ့တော့ဒီမှာပလက်ကလာတဲ့2 ချိုးမှာတချိုးပါပေါင်းဆိုရင်ဖြူကိုဖြတ်တယ်ဖြူကိုဖြတ်ပြီးတော့ဒီမှာပေါင်းဆိုရင်ချက်တဲ့ coin ဒါချက်တဲ့ coin main coin နော်ချက်တဲ့ coin ကိုသွားတယ်နော်ချက်တဲ့ coin ကိုသွားတယ်ဒါဟုတ်ပြီနော်နောက်တချိုးကကြာဒီမှာကြည့်နောက်တချိုးကဒီမှာလာတယ်ဘယ်ကိုသွားလဲနောက်တချိုးကဒီမှာခလုတ်ကိုသွားတယ်ဟုတ်နော်ခလုတ်ကိုဝင်တယ်ဒီမှာဒီအပြာကျိုးမကြီးမနာလောလာလာတဲ့ကျိုးဒီပြခလုတ်ကိုဝင်တယ်ဟုတ်ပြီနော်ကဲနော်ခလုတ်ကိုဝင်တယ်ခလုတ်ကထွက်သွားတဲ့ကျိုးဒီကျိုးပေါ့ဒါထားပါတော့ဒါခလုတ်ကထွက်သွားတဲ့ကျိုးဒီကျိုးပြောဒီအမဲကျိုးဒီအမဲကျိုးပဲသွားတယ်မကြီးတာမဲဆွတ်ကိုဖြတ်တယ်ဖြတ်ပြီးကကြမှာတာမဲဆွတ်ကနေတစ်ဆင့်မကြီးတာမဲဆွတ်ကိုဖြတ်တာမဲဆွတ်ကနေတစ်ဆင့်ပေါင်းပြီးထွက်သွားပြီးတော့ပေါင်းမင်းဒီကချက်ကွန်ကိုသွားတယ်ဟုတ်ပြီနော်တာမဲဆွတ်ကနေထွက်မယ်ထွက်မယ်ဆိုဒီမကြီးတာမဲဆွတ်ကနေထွက်သွားတယ်ပြီးပေါင်းဆိုချက်တဲ့ကွန်ကိုသွားအဲချက်တဲ့ကောင်ကိုသွားမယ်ဒါပဲဟုတ်ပြီနော်အဲ့တော့ဒီခလုတ်ကလက်ရှိကလွတ်နေရအပေါ်ကျွန်တော်တို့ကနှိပ်တဲ့ခလုတ်ကိုဒီခလုတ်ကိုနှိပ်လိုက်ပြီဒါကိုနှိပ်လိုက်ပြီဆိုရင်ဟုတ်ပြီနော်နှိပ်လိုက်ပြီဆိုရင်ဒီမောင်းကကြွသွားလိုက်ဖြစ်တဲ့ဒီခလုတ်ကဘာလို့လွတ်သွားတယ်လဲဒီခလုတ်ကထိသွားမယ်ဒီနုလက်ရှိမထိသေးတဲ့ခလုတ်ကထိသွားမယ်ဟုတ်ပြီနော်ဒီကောင်အပေါ်ကိုဒီလိုကြွလဲကြွလိုက်ရောကျွန်တော်ပေါင်းဆိုဒီနှစ်ခုကထိသွားမယ်ဟုတ်ပြီနော်ဒီလိုထိသွားမယ်ပေါ့ကျွန်တော်ဟုတ်ပြီနော်ထိသွားဟုတ်ပြီနော်အဲ့လိုထိသွားမယ်ဒါဆိုရင်ဒီထမင်းကချက်နေပြီထမင်းချက်နေပြီဆိုရင်ကျွန်တော်တို့ပိုင်းလို့လန့်လေပြရမယ်ပြမှာဖြစ်တဲ့အတွက်ပိုင်းလို့လန့်ဒီမှာပိုင်လို့လန့် L ပေါ့ဒါချက်တယ်မီဘာပေါင်းဆိုတော့ good လို့တယ်မီ good လို့တယ်မီကဘယ်ရနေပြီမလဲဟုတ်ပြီနော်တချိုးကဒီရလာမှာပေါ့ဒီကောင်းနဲ့အပြိုင်ဆက်မှာကျွန်တော်ဒီကောင်းအလုပ်လုပ်မလို့သိရမှာပေါ့အဲ့ဒါဒီမှာတချိုးကလာပြီဟုတ်ကဲ့နော်နောက်တချိုးကလည်းကျွန်တော်ဒီမှာကြည့်မယ်ဆိုရင်နောက်တချိုးကလည်းဘယ်ရလာမလဲဆိုဒီကောင်းရဲ့ဒီမှာထွက်တဲ့ဘက်ကဒီရနေယူလဲရတယ်ဒီရနေယူလဲကြိုက်တဲ့နေရာနဲ့ယူဟုတ်ပြီနော်နောက်တချိုးကလည်းဒီမှာကြည့်ကျွန်တော်ဒီမှာအဲဒီနေရာနဲ့ယူလဲရတယ်ဒါဆိုရင်ဒီရချက်တယ်မီပြနေမှာပေါ့ဟုတ်ပြီနော်ကျဲမီပြန်လဲဆိုအဲ့ဒါကြည့်လို့ရတယ်ဒီမှာကြည့်ဒီမှာတာမဲဆွေရဲဒီမှာအထွက်ကနေတချိုးထားတယ်အမဲချိုးဟုတ်ပြီနော်โอเคနောက်တစ်ချိုးကကြာတော့ဘယ်ရယူမလဲဒီခိုးဘက်ကနေယူပါပေါ့ဒီမှာကြည့်ဝမ်ဘက်ကနေမှာဖြူချိုးဒီမှာဖြူချိုးဟုတ်ပြီနော်ဒါဝမ်ဘက်ကနေယူပါပေါ့ဒါဆိုရင်ဒီကပယ်လဲဆက်ထားတာဟုတ်ပြီနော်ဒီချက်တဲ့ကွိုင်းနဲ့ပယ်လဲဆက်ထားတာတနည်းအားဖြင့်မိလုံးနှလုံးကိုကျွန်တော်တို့ကဟိုပယ်လဲဆက်ထားတဲ့သဘောမျိုးအတူတူပဲအဲ့တော့ဒီကောင်အလုပ်လုပ်တာဆိုရင်ဒီမိလုံးကလင်းမှာပေါ့ဟုတ်ပြီနော်โอเคအဲ့ဆိုရင်ပါဆိုဒီခလုတ်ကထိနေလို့ပေါ့ဟုတ်ပြီဒီခလုတ်ကလွတ်သွားတယ်ပုံမှန်ခြေနေဆိုလို့ရှိရင်ဘယ်လိုဖြစ်မလဲဒါအောင်လုံးဝလွတ်သွားတဲ့ခြေနေပေါ့ဟုတ်ပြီနော်ဒါမထိတဲ့ခြေနေထိတဲ့ခြေနေဖြစ်သွားပြီဆိုရင်ဒီဘက်မှာဒီခလုတ်ရဲ့အဝင်ဘက်မှာနောက်ထပ်တချို့ယူလိုက်တယ်ဒီချို့ကဘယ်ကိုသွားမလဲဆိုရင်ဟုတ်နော်ဒီချို့ကဘယ်ကိုသွားမလဲဆိုရင်ဒီ1 coin ကိုသွားမယ်ဟုတ်ပြီနော် 1 coin ကိုသွားမယ် 1 coin ကနေမှတစ်ဆင့်မှဘယ်ကိုသွားမလဲမကြည့် 1 coin ကနေတစ်ဆင့် 1 coin ကနေတစ်ဆင့်မှကျွန်တော်တို့ကသူ့ရဲ့ထွက်လာတဲ့ချို့ကဘယ်ပေါင်းလဲဒီ main coin ရဲ့ဒီမှာချက် coin ရဲ့ဒီကိုကျွန်တော်တို့ပေါင်းပြီးပြန်သွားမယ်အဲအဲ့တော့လွတ်နေတဲ့အချိန်မှာဆိုလျှက်စစ်ကဒီတိုင်းလာမယ်ဒီခလုတ်လွတ်နေတဲ့အချိန်မှာဆိုရင်ဒီတိုင်းသွားမယ်လျှက်စစ်ကပြီးရင်ဒီ1 coin ကိုဖြတ်မယ်ဖြတ်ပြီးကတည်းကဒီ1 coin ကိုသွားဖြတ်မယ်အဲ့တော့ဖြတ်ပြီးကတည်းကဒီကိုသွားမှဖြစ်တဲ့အတွက်ဒီကောင်ကဘာဖြစ်လဲဆိုရင်ဒီမီးတုံးကဒီမှာဒီ1 coin ကပေါင်းဆိုရင်စီးဆက်တယ်လို့ဖြစ်သွားမယ်ဖြစ်သွားတော့ဒီမှာဝမ်းလျက်စီကအပြည့်ဝမွန်တော့ပဲနဲ့ဒီကောင်ကိုဖြတ်ပြီးမှလာရတာဖြစ်တဲ့အတွက် resistor နှလုံးကိုစီးဆက်တယ်လို့ဖြစ်သွားမယ်ဟုတ်ပြီနော်ဒီဖြစ်သွားဆိုရင်ဒါ main ချက်တဲ့ coin ဒါပေါင်းဆိုဒါနှွေးတဲ့ resistor ပေါ့ဟုတ်ပြီနော်ဒါနှွေးတဲ့ resistor ဒီနှစ်ခုကိုဒီလို series ဆက်လိုက်လို့ဖြစ်သွားတယ်ဟုတ်ပြီနော် original ကျတော့ဒီဈားထဲမှာပေါင်းဆိုရင်ကျွန်တော်တို့ကဆိုတော့ချက်တဲ့ခလုတ်ကပေါင်းပြီးဖြတ်ပြီးတော့အဲကတ်ပြီးတာပေါ့ဟုတ်ပြီနော်ဒီကောင်ဒီခလုတ်ကကတ်ပြီးတာဖြစ်တဲ့အတွက်နော်ကတ်ပြီးတာဖြစ်တဲ့အတွက်ဒီကောင်လျှက်စစ်ကဒီကောင်ကတ်သွားတယ်ဆိုရင်ဒါတိုက်ရောက်သွားတာဖြစ်တဲ့အတွက်ဒီ coin မလို့တော့ဘယ်နဲ့ထမင်းဈားထဲချက်တာအခုဒီကောင်လွတ်နေတဲ့အချိန်ကျလျှက်စစ်ကဒီတိုင်းသွားပြီးကတည်းကဒီကိုလာတာဖြစ်တဲ့အတွက်ဒါ resistance R1 ဒါ resistance R2 series ဆက်တယ်လို့ဖြစ်တဲ့အတွက်ဟုတ်ပြီနော် series ဆက်တယ်လို့ဖြစ်တဲ့အတွက်ပေါ့ဆိုရင်ဒီကောင်မှာမီးလုံးနှလုံး series ဆက်တယ်လို့ဖြစ်တဲ့အတွက်လင်းအားနည်းတယ်လို့ပေါ့နော်အဲ့ဒါဆိုရင်ဒီ coin ရဲ့ဒီ
ရှိနေတယ်ကျွန်တော်တို့ဘောင်းဆိုရင်အပူအားလည်းပါလို့လေဒီကောင်မိန်ွယ်မှာနေသွားတာဖြစ်တဲ့အတွက်ဒီကောင်လည်းပုံမယ်ဒီကောင်လည်းပုံမယ်ဖြစ်တဲ့အတွက်ဒီကောင်ပူယုံလေးပဲပုံမယ်ပေါ့အဲ့ဒီတော့ဘောင်းဆိုရင်ဒီမှာမီးလုံးအောင်နောက်ထပ်ဒီဝမ်ကွယ်ကိုလည်းအဲ့လိုပဲခွတ်ဆက်ဖို့လိုတယ်လိုတဲ့ခါကျတော့ဒီမှာကျွန်တော်တို့ကဒီမှာနောက်ထပ်မီးလုံးတစ်လုံးဒါအပေါင်းဆိုဝမ်ပေ
joa di ulabi or send yam of hobno, the any pow like yard of hobno, being the one way at the one bagan agent or the joe labi or my saliva hobno, salida kajani, a joe don't joe and a middle no lumbi one. I don't general dema, ne ye, be I achieve. I don't so general dema, najuji masoin, the najua, be I don't say, the damasaya trucker, not damasuya trucker la. ครับเนาะพี่เนี่ยဒီမှာမှာဒီမှာဝမ်းကွိုင်ကိုကျွန်တော်ကြည့်မှာဆိုရင်ဝမ်းကွိုင်ကိုကျွန်တော်ချုပ်ချင်တာဖြစ်တဲ့အတွက်ဝမ်းကွိုင်အဝင်ဖြစ်တဲ့ဒီမှာဒီအပြာကျူဒီကျိုးကဝမ်းကွိုင်ကိုပြတယ်ဒီလုံးပဲဟုတ်ပြီနော်အဲ့တော့အဲ့ဒီနည်းနဲ့ကျွန်တော်တို့ဘာလို့ဆိုရင်ဒီနှွေးရာကိုရောချက်တာကိုရောပြတယ်ဟုတ်ပြီနော်အဲ့ကကြာရင်ကျွန်တော်တို့ဒီမှာဝမ်းကွိုင်ကမီးလုံးပါဆို
တွေ့ထားတဲ့ပုံစံပေါ့ဒီကပို့ပြီးရိုးရှင်းရင်းပြကြရင်တော့ဒါပို့လွယ်သေးတယ်ဒါဒီမှာ resistor တလုံးကြီးဒါချက်တဲ့ coin ဟုတ်ပြီနော်နောက်ထပ်တစ်ခုပေါင်းစဉ်တို့ပေါင်းစဉ်နှွေးတဲ့ coin ဒါ1ဒါပေါင်းစဉ် main coin ပေါ့ဟုတ်ပြီနော်ပြီးရင်ဒီမှာ black coin တစ်ခုရှိရယ်ဟုတ်ပြီနော်ဒါ black coin တစ်ခုရှိရယ်ညနေလိုလာတယ်ဟုတ်ပြီနော်ညနေလိုလာတယ်ဒီလိုလာတယ်ဒီဟုတ်ပြီနော်အဲဒီကြားထဲမှာဒီကြားထဲမှာဖြတ်ပြီးတော့ကျွန်တော်တို့ပေါင်းဆိုရင်ဒီခလုတ်ကိုကျွန်တော်တို့ချက်တဲ့ခလုတ်ကိုထည့်လိုက်တဲ့သဘောပဲဟုတ်ပြီနော်အဲတော့ဒီချက်တဲ့ခလုတ်ကအထွက်မှာတာမယ် switch ကိုထည့်မယ်ဒီဘက်မှာပေါင်းဆိုကျွန်တော်တို့ပေါင်းဆိုရင် fuse ကိုထည့်မယ်ဟုတ်ပြီနော် fuse ကိုထည့်မယ်အဲပြီးလို့ရှိရင်ဒီကောင်းရဲ့မီလုံးကဒီကနေလာမယ်မီလုံးဒီလုံးဟုတ်ပြီနော်ဒီကောင်းရဲ့မီလုံးကလည်းဒီကွက်ကွန်ကိုခွာပြီးတော့မီလုံးလာမယ်အဲ့နော်အဲ့တော့ဒီမှာဒီမီလုံးကဒီလိုလဲသွားမှာဒီဖြစ်တဲ့အတွက်ဒီကနေယူလိုက်တယ်အဲ့ကြောင့်ဒီ3ချိုးတဲ့နဲ့မီလုံး2လုံးကအလုပ်လုပ်တယ်အဲ့ဒါ short cut ပေါ့ဒါထမင်းပေါင်းရဲ့ very simple diagram ဟုတ်ပြီနော်